ပြီးတော့ကျဆိုလိုက်ပါတယ်အခုရှင်က vlog တွေလုံးဝအကြိုက်4လ5လလောက်ထိပြတ်ထားတယ်ပေါ့နော်ဗီဒီယိုတော့မရိုက်ဖြစ်ဘူးဒါပေမဲ့ဒီနေ့ကကျတော့ vlog လေးပြပေးရတယ်ဖြစ်ပါတယ်ဆိုတော့ဒီနေ့ကရှင်ကမိကပန်းနာကနေရှာလာတဲ့ bag လေးကိုပဲreview လုပ်ပေးတော့မှာဖြစ်ပါတယ်ဆိုတော့အတူတူကြည့်အောင်သူကပါတယ်လေဆိုတော့ Time brand ဖြစ်တဲ့ merch bag လေးပဲဖြစ်ပါတယ်အားလုံးလည်းတည့်ရလို့ရှိရင်တော့မတည့်ရလည်းရှိမှာပေါ့နော်ဒါပေမဲ့မတည့်ရလို့ရှိရင်လည်းဒီနေ့အတူတူကြည့်အောင်အထက်မှာဒီလိုအိမ်နောက်တစ်ထပ်ရှိတည်ရပေါ့နော် I don't actually like this color but whatever အရောင်တိတ်မကြိုက်ဘူးပေါ့နော်နည်းနည်း peach အရောင်ဖြစ်နေတဲ့ခါကျတော့ကိုကြိုက်တဲ့ရောင်မဟုတ်ဆိုတော့တာဒါတော့ကြနာမည်ပါပါလိုက်တော့ကြ much a day bag mini glitter ထဲလာပဲဒါပေမဲ့သူက mini size ထဲပါပေါ့နော်ဆိုတော့ဒီဟာကအရင်တော့ကြည့်တဲ့ခါကျတော့3ရောင်ရှိရဲ့တစ်ခုက denim blue အရောင်ပေါ့နော်ပြီးတော့ glitter တူတော့မဟုတ်ဘူးပြီးတော့ all black ကမှဒီဘိုင်းအောင်ညမှာအမေအောင်ဖြစ်သွားပါပေါ့နော်ရင်းရဲ့ collection ထဲမှာဒီရဲ့တိုင်းများအဖြစ်က beige အရောင်တို့ black အရောင်တို့ပဲပုံများပေါ့နော် so this time ပိုပြီးတော့ထူခြားဟာလို့ရှင်းလာတယ်ပေါ့နော်ဆိုတော့အဖေကရအောင်unique ဖြစ်တယ်လို့ pink ကြတယ်လို့ဆိုအရင်ကြတယ်ပေါ့နော်အဲ့လိုမျိုးတော့ကိုအဝတ်စားဝတ်တဲ့မှာပို့ပြီးတော့ချင်းစီပေါ့နော်တော့ကိုအရင် glittery ဖြစ်တယ်ပြီးတော့သူရဲ့ size အနေနဲ့ကလည်းအရင် cute ဖြစ်တယ်ပေါ့နော်ကျိုးကလည်းအရှိအနေနဲ့ cross shoulder အနေနဲ့ပို့လို့ရတယ်ပြီးတော့ shoulder bag အနေနဲ့လည်းဆွဲလို့ရတယ်ပေါ့နော်။ဘာ shoulder bag အနေနဲ့မကိုင်ချင်ဘူးဒီလိုမျိုးကိုင်လို့ရတယ်အဆင်ပြေတယ်။ဆိုတော့ကျွန်တော်မှာကကက်လေးပြီးလိုက်ပါတယ်ဘယ်လို take care အောင်လဲပေါ့ဒါကိုလို့ဘယ်လို carry လုပ်ပေးရအောင်ပေါ့နော်။ so ဘာထပ်ပေးလဲဆိုကက်လေးရှိနေတယ်။ yeah တော့ sticker လေးပေးရပေါ့နော် sticker ရပြီးတော့ card လေး black card လေးဒါဒီအထဲမှာအကလုံးရှိပါသေးရပြောဒီဆိုရလိုက်နောက်ကထားရပေါ့နော်ပြောတာဒီအိတ်ကိုပုံပြအောင်ဒါလေးကတော်တော်လာလို့ပြောရရင်တော်ချစ်ဖို့ကတော့ unique ဖြစ်တယ်ဒါပဲလွယ်တာတမန်တကူဆိုတာကအဲ့လိုဝတ်တဲ့ချင်းမှာအဖို့အစားတော့တော်တော်ကျွေးပုံစံမျိုးပါလို့ဒါလေးလိုက်အောင်တက်ဖို့တဲ့ vlog ကိုရကြတော့ဒီလောက်ပဲပေါ့နော်ရှင်ရဲ့ vlog ကအကြိုင်းနေမှာပေါ်လာဆိုပေမဲ့အဲ့လိုမျိုးမကြပါကြရဖြစ်တော့မယ်လို့ဒီမှာအားလုံးပဲရှင်ရဲ့ vlog ကိုချိန်နေတယ်လို့နားလည်ပါတယ်